พอเนี่ยปุจโจปัตตะตะพยาวะเนี่ยที่ปุจโจราไอ้ล่ะนี่ปุจโจยุคที่ปุจโจปุจโจนี่เมรานี่ญาติที่ก็ปุจโจเลยมีโยมกะยุคที่ยอดเตี้ยนี้ส่วนที่ได้ก็เจ้านี่ทําไม่ลงเลยญาติอันโยโซอยู่วาระนี่ล่ะมาลงในญาติโยมมาเป็นมาที่ญาติมาไอ้อย่างဒီလိုဇမတိဝမေလောကြီးပုံလေးမှကြီးဟာဇမကိုပူဇော်ပတ်တာကြီးရှိတဲ့နေ့စဉ်လေးနဲ့အနေမွေးလာတဲ့ညဇမတိကိုပူဇော်ပြီးတော့သမင်းရင်းလျာတို့ရဲ့သဘောကြီးနဲ့တခါစနေတည်းကျပူဇော်ပတ်တာကြီးတဲ့ဇမကြီးကဒီညဇမတိဇမတိရဲ့ဓမ္မကြီးရဲ့ဩကြည်သာကြည်သာသာလို့တဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်နေဒုက္ခချုပ်ရင်းသားမိဒီအမေလို့တဲ့ပုဂ္ဂိုလ်ကမာယွင်းသောမိစ္ဆာတိတိဝါဒကိုသုံးလုံးပဲကိုသူကနတ်ကြီးကိုပတ်တာနေတဲ့မြန်မာကြီးကိုပတ်တာနေတဲ့ဓမ္မဟေရာတို့ရဲ့ပူဇော်ပတ်တာနေတဲ့နတ်မြန်မာတို့ဟာသူတို့အနာကိုနဲ့အဝေးကြီးပဲဘယ်တော့လာမှာလို့တဇုန်နဲ့တို့ယူဇနာ100လောက်မှာယူဇနာ90လောက်မှာနေရှိဒီလူကြားချက်မှာတကောင်းနေတဲ့အိယာလူတွေရဲ့ခန္ဓာကိုယ်အပေါင်းနဲ့နာနောင်းလို့စစ်စောပဲကောင်းလို့အနမ်းမလာဘူးတဲ့ယမကြီးကတွင်းတော်လက်ကလက်ဆက်နဲ့ရှက်ဆိုရရောက်တာယမဒီဝရဲ့မေရောကြီးပုံလေးမှရှိတဲ့အိမ်ကိုခါတဲ့ဝင်ရောက်ရှိလာပြီးတော့ကောင်းကင်ယံမှာရပ်နေတာ။ဘုန်းကြီးမကြီးတဲ့မိုက်တာကြီးဟာတားလို့တဲ့ပုဂ္ဂိုလ်ကတော့မြမတိဝမကြီးကတော့လက်ရှိမှာဆွမ်းရည်နေတယ်။ဒါပေမဲ့ဆွမ်းရည်မှာမကြီးဘူး။ဇမာကြီးကိုပတ်သားပြီးတဲ့နတ်ဇမာကြီးကိုပူဇော်ပတ်သားတယ်ရှိ။မပြောဘဲဩဝါဒနဲ့ပူဇော်ပတ်သားသမင်းဟင်းလျာတို့ရဲ့ပူဇော်ပတ်တာအဲ့ဒါလိုပူဇော်ပတ်တာဒီအဲ့ဒါပုံလေးမှာတင်းပြီးမှန်ရင်းတော့မိစ္ဆာလေးဒီဝါဒလက်ကံကျင်းလုံးနေတာကိုသိတဲ့ကိုနဲ့ဒီလည်းမလာဘူးမြမကြီးလည်းမလာဘူးဒီလိုစားစားကိုနဲ့ညမကြီးမစားဘူးညာဩဇာညတိမှာရှိတဲ့ညတိကနတ်ဩဇာကိုစောင်းညတ်ဩဇာဆိုတော့အဲ့ဒီဇာတိယာလေးကိုလည်းနဲ့ချိန်တာနဲ့ကြောက်ကြပါဘူးဇာတိယာလေးလည်းလို့ထလိုက်ကြတယ်ကြောက်ကြပြီးတော့ဩဇာတည်းအဲ့ဒီကိုလည်းရောက်ပြီးတော့ဖြစ်သွားချာယူကိုက်ကိုက်စားစရာမလိုဇာတိယာမှလည်းလည်းနဲ့ချိန်တာနဲ့ကြောက်ကြပြီးတော့အားရတယ်ပုံပြေဆုံးပြီအနာတ္တေဘောဘောအနာတ္တေဘောဒီကဆောင်းစားလို့ရှိဒီတော့ပုဆောညီညာတဲ့ရဝတ္ထုကိုဘယ်တော့မှစားဖို့လည်းမရှိလူရဲ့အသုံးဆောင်ကိုစားတော့ဒီဝဲလည်းမရှိဘယ်လိုပတ္တပတ္တအလကားတာဖြစ်ပတ္တချင်းကျေစုမဲ့တော့ပတ္တချင်းဖြစ်အဲ့တော့မြန်မာကြီးကအိန္ဒပုံလေးမှဒီပတ္တနဲ့ကြီးကအရှိသောပတ္တပူတော်ပူတော်ကြီးလာပဲတဲ့ကိုဒီလိုနေတဲ့အလုံးမတရားလေအရှိကောင်းကျိုးရှမ်းတာဘာမှမဖြစ်ဘူးဒီလိုဘယ်သူမှတော့လည်းကောင်းကျိုးချမ်းသာမဖြစ်တမန်တော်တွေကောင်းကျိုးချမ်းသာမဖြစ်မေယုပလာဒီအယူဆွဲဒီမိစ္ဆာတိတိဝါဒပဲအာဝါဒမိစ္ဆာတိဝါဒဒီစိုးတရားမှဒီမှာဒီဝါဒရှိတယ်မိစ္ဆာတိဝါဒဘောပါဒဒီပါဒဒီမှာလည်းဘုံကောဒီအတွက်ဒီကောဒီအတွက်အုံကြီးတဲ့ဒီအုံကြီးတဲ့အုံကြီးတွေရှင်းချလို့ရှိတယ်။လူမြန်မာစုတဲ့ကာလကာလီပြည်ထောင်ပြီးတဲ့ပုံထားပြီး။ဘာကြောင့်လဲတော့တော့တယ်ပါ့။အလကားပုံနဲ့လကားပိုက်ဆံမကုန်တဲ့နာရီပုံနဲ့မကုန်ဝတ်တဲ့နာကုန်ဝတ်တဲ့မပတ်တာတဲ့နာပတ်တာလေ။သူတို့ကပတ်တာလို့ရှိအဲ့ဒီပစ္စည်းတွေမလို့ပို့တော်လေးယူပြီးတော့မြပေးလို့ရတယ်။အဲ့ဒီနမရီတေသောတဲ့အာသာအမြပေးဝေရုံပဲသူတို့က
ဘာရိတံဒီကုံမီဘဝကာလကိုယ်ရမှာ
ောက်ကအာသောဉာဏ်ကိုငမ်းသွားပြီဒုက္ခဆုံးကိုယုံတယ်သွားပြီထောင်နာရကိလာဘုဒ္ဓအလောင်းတော်ကိုဆေးပြီးသားဖြစ်နေတယ်မဲကိလာမရှိဘူးမဲအာဟုသောမရှိတော့ဒုက္ခဆုံးကိုယုံခွင့်ထားသောပုဂ္ဂိုလ်ကိုပူဇော်တဲ့ပုဂ္ဂိုလ်ပတ်သက်တဲ့ပုဂ္ဂိုလ်ပဲဒီကတော့မြတ်မဇေဝမထေရမြတ်တော်ပူဇော်ခြင်းဉာဏ်တာမထေရမြတ်တော်ပူဇော်ခြင်းသည်ကောင်းသောပူဇော်ခြင်းဖြစ်တဲ့လင်းလူတဲ့အတော်အားလုံးမြတ်တော်လည်းပဲမြတ်မဇေဝဉာဏ်တာမထေရမြတ်တော်ဆောင်ပြီးဝဲနေတယ်သုံးဆောင်ပြီးဝဲပြီးတော့ကောင်းသောချမ်းသာပစ္စည်းဗန္ဓမကောင်းသောချမ်းသာကိုဖြစ်ထွန်းနိုင်မယ်မြတ်မဇေဝမေတော်ပုံနေမှဤလင်းလင်းမပူဇော်သင့်တဲ့ပုဂ္ဂိုလ်ပူဇော်တဲ့ပူဇော်သင့်တဲ့ပုဂ္ဂိုလ်မပတာသိတဲ့ပုဂ္ဂိုလ်ကိုပတ်သနေတဲ့ပတာသိတဲ့ပုဂ္ဂိုလ်ကိုမပတ်တာဘူးအလေးအမြန်မပြုတတ်တဲ့ပုဂ္ဂိုလ်လေးမှပြုတတ်တဲ့အလေးနဲ့ပြုတတ်တဲ့ပုဂ္ဂိုလ်လေးမှလည်းမပြုတတ်ဘူးအပြုဘူးဒိဋ္ဌိတဲ့မာရင်သောအယူဝါဒကိုဆွန့်လိုက်ပါတော့မာရင်သောအယူဝါဒဆွန့်ရတဲ့ရှိတော်ဒိဋ္ဌိမင်္ဂလာသောအယူဝါဒကတုတ်ပြီးသွားမှနိဗ္ဗာန်ချမ်းသာပြည့်စုံပြီလိမ့်မယ်ဒီကုသိုလ်ကောင်းကြီးရဲ့တော့အာသောဘိက္ခာရောဘုရားကိုယန္တာမတိညာရိယာကုသိုလ်ကောင်းကြီးလီလဝန္ဒသူတော်စင်များတို့ကိုဆောင်းပြတာလည်းကောင်းစေပြတာသင်္ကန်းပြတာလည်းကောင်းဆောင်းသင်္ကန်းကြောင့်ဒီပစ္စည်းလေးပါတို့ဖြင့်တော့ဘူဇောခြင်းပါတာခြင်းပြုလုပ်နေကြမယ်ဆိုရင်တဏ္ဍာရှင်မြတ်တို့ဖြင့်အကြပ်ပါမင်းတဏ္ဍာပြုနေတဲ့ကောင်းသောဘူဇောခြင်းကောင်းဖြစ်တဲ့ကောင်းသောလေးစားခြင်းဖြစ်တဲ့ကောင်းသောဉာဏ်တို့ဖြင့်ဖြစ်တဲ့အဘမထတဲ့တရားစကားကြီးပြောတာ။ဓမ္မကြီးကအဲ့ဒါလိုဘမထတဲ့မင်းရင်းတော့ဩယဟန်တဲ့ဓမ္မကြီးဖြစ်နေပါလေ။သာသနာမိခင်ဖြစ်နေပါလေ။ကဲသာသနာတော်ကိုရှင်းကြရမှန်းလည်းမသိ၊ပူဇော်ရမှန်းလည်းမသိ၊မြတ်လို့ရမှန်းလည်းမသိ။အလေးကျလို့ပြရမှန်းလည်းမသိ။သိရင်ငရဲပြီးရှင်းတော့ပဲဒီယူဝါဒက။ဒီယူဝါဒဆွေးပြီးတော့သိရင်ငရဲပြီးတော့အကောင်ပါဆိုရင်ခေလို့တဲ့ခါတော့ပေါ့တရားကြီးတယောက်အစွဲကြီးပေါ့လေအဲဝဲနေနေသုံးပါတော့ဘုရားပါတော့နောက်တော့ခရိယံပါတာတဲ့သူရောက်ပါစီလိုခရိယံပါတာစီလိုပြတ်ဆန်းနေပြီလမ်းပါတယ်ပြီးအဲ့တော့မိသားစုပြည့်စုံဆိုပြီးအဲ့ဒီပါတာရောက်တယ်အဲ့ဒီပါတာသက္ကံကြီးပြောဒီမကောင်းဖြစ်ရောယောဂာကြီးဖြစ်တဲ့အခါမှာဘုန်းကြီးတွေတွေ့ခြင်းများ။အားရတဲ့ဘုန်းကြီးတွေကိုဘုန်းကြီးတွေ့ခြင်းတယ်။သူအမားကြီးကိုဝန်ချတောင်းမှန်းခြင်း။ငါအခုယောဂဖြစ်နေပြီ။ဘယ်ဘုရားကလည်းနာတာမပဲ။တကယ်ရှင်ဘုဂုကလည်းလမ်းပြီးတော့ငါ့ကိုမပဲခြင်းဘူး။ငါယောဂနေနေနေတောင်းမှဉာဏ်တော်မယူသေးဘူး။ကရုဏာပိုင်ရှင်ကြီးဆိုပြီးတော့ငါဘာမှမလုပ်သေးဘူး။အဘိကိုယ်လည်းကြောက်သွားလို့ဒီစကားလုံးကိုပြောတဲ့စကားလုံးကိုမျက်တော်ကြောင်ကြာသွားပါဘူးဘယ်လိုကြောက်ချင်လို့အာဒါကိုလည်းဆက်ကြောက်ပြီးဘယ်နဲ့တော့မရှိဘူးကိုကြီးအဲ့တော့သူပါတော့တဲ့သူမာရင်းလာတဲ့သူမတာအကုန်သိတော့တရားကြီးမှသိတယ်နော်နောင်တတွေဖြစ်တာငါသိမှမဲ့ပြီးဒါသမီးတွေလည်းပြောတာသိမှမဲ့ပြီးငါသိမှမဲ့ပြီးငါမှဆိုလို့မင်းတို့ကမှလေနာကိုပေါ်ရမှာလေအားထားရမှာလေအဲ့တော့ဘုန်းကြီးတို့ဘယ်ညာအဲ့ဒီမှာကြည့်တော့ဆရာတော်ကဆောင်းတယ်သူတို့ဒီမကောင်းတဲ့တရားကြီးကြောက်တယ်မကောင်းဖြစ်နေတို့တော်တော်ဒီမကောင်းဖြစ်နေတို့တဏှာတပါးပူးရှင်တို့တရားကြီးဟောတဲ့ပုဂ္ဂိုလ်တို့တရားကြီးဟောပေးတဲ့ပုဂ္ဂိုလ်တပါးကိုလွတ်လိုက်ပါဘုရားဆိုပြီးတော့သူသမီးတယောက်ကလာပြီးချောင်းတာတော့အဲ့ဒါဆရာတော်ကဘုန်းကြီးကိုရွေးပြီးတော့ကြည့်ဦးအမီခဏလေးကြောက်သွားတယ်။သွားချင်းရောက်လိုက်။သူတော့ဘာသာရှာလို့ပြောတဲ့ကိုတော့ပုံမလေးပါအောင်။အဲ့ဒါဘုန်းကြီးကြောက်သွားတော့အဲ့ဒီကကြီးဝဲလို့အဆုတ်ဆုံးပေါ်တယ်။ဘုန်းကြီးအမော်တဲ့ရောက်လို့ငိုလိုက်တာမပြောပါနဲ့။ပုံပြီးတော့မပြောတယ်လို့ဆင်ခြင်ထားထိုင်တဲ့တာသမီးတွေကမထိုင်တဲ့ထိုင်လို့မရဘူးဆိုတော့ထားအတင်းအတမထားထိုင်တယ်ဘုန်းကြီးရေမင်းလည်းမှခေါင်းထိုးပြီးတော့မိတော်မင်းသွားတာမိပြီးတော့ကြအသက်မရှိတော့အောင်နေတဲ့တော်တော်လေးကြောင့်မှအသာထွက်
vừa tham gì là gọi là vi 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 lắm khó nhận, khó nhận và khó nhận và khó nhận này. Tôi giờ ai dùng lên kim dọc và xong chỉ. Tôi đo cho anh ta đi ra là mặt và tôi đi ra là gì. Thật ra gì, phải lưu trên nhà này. Chỗ có cho cũng nhà. Nằm xong vi vi, thì lại sẽ có cho chẳng, sẽ có cho chẳng. ไอ้อายมันก็แก่วันนี้ได้เสียอาภูโกสิอาภูโกมันก็ยังอยู่ตางานนามานี่อาภูโกสิโกมันมีอยู่ชาวเนี่ยกูตัวอ๋อได้มาเนี่ยตางานนี้ได้ตางานนี้ได้ตางานนี้ได้ยังตางานเราเป็นผู้ใหญ่ที่มีเงินละตางานเราดีตางานเรามันเราตางานเรามาที่พวกของที่พวกขมยาที่พวกของที่พวกอายุนุ่งกี่สิบกว่าคนเนี่ยไปดูตางานมาปริยัติวิจารณ์ธรรมะในปริยัติได้ไปดูดาวงานเนี่ยมาที่เนี่ย ไอ้นี่ปริยัติปฏิบัติธรรมะในปริยัติได้ไปดูดาวงานเนี่ยมาที่เนี่ยไอ้นี่ดาวงานเนี่ยมาที่สองดาวที่ได้ยินธรรมะนี่ยินธรรมที่ยินนั่นคืออายุยืนปีกับปุโสที่พวกเขาหนีกูมาเกิดเนี่ยพวกเขาหนีกูมาเกิดเนี่ยตอนนั้นดาวงานเนี่ยมาที่เนี่ยที่ได้ยินธรรมะปริยัติได้ตัวอายุยืนกับชีโก้ถ้าเกิดเขาไม่ได้ชีเนี่ยถ้าเกิดเขาไม่ได้ชีเนี่ยที่ดาวที่เขาไม่ได้ชีเนี่ยที่หมอเรียนเขาอาจจะได้ชีเนี่ยปีกับ เอ็นเราล้อมาดูตามมอดีมุจจาราโมมุจจาราโมมุจจาโมอนาโตโมอนาโตโมอาโมวิมารโมมุจจาโกโมตังโมตังอาโมนั่นคือดีมุจจาราโมราคะกิญญาวิญญาณกิจจิโตตังกิญญาวิโตตังดีกิโมอาดีนิโมอาดีเอาที่เอ็นเราดูตังอาโมอายุเอ็นเราพิจารณาดูสิ่งเหล่านี้ตัวนี้เนาะเราสงจารามาดูเลยเสียเราเยอะ แต่วิโดมาวันชาติต่อมาวันเดียวเนาะแต่วิโดมาเลยทีนี้ก็สามีอังกุยาเขาอยากสิเขาอยากสุดาโอ้ดาโอ้ดามาเขาอยากสุดาเลยแต่เขาอยากมาสุดาโอ้เขาอยากมีญาติเดียมาโอ้ดาสุดาเลยแต่วิโดสาวจ้าวจ้าวนางลีลาจีจอมาเขาอยากเนี่ยพอมาที่วัดสิบเอ็ดละ พยายามที่อยู่ยามาแม้ว่าพยายามก็โน้ตเพียงเนี่ยประจักษ์เพียงมาออริยาเราเองที่มีเราวาระต่อมาเราก็ประจักษ์ต่อออริยาเราคุ้มสุดาที่ก็เองที่มีเราโกงอีอันนั้นโกงอีตามันตามันเราโกงอีโกงเราเองกูโซยาเนี่ยโกงเราประมาณโกงเราเท่ากูต่อมาพยายามกูพิมมาพยายามสมากูพิมมาพยายามเนี่ยที่ได้เราพยายามสมานี่ได้ ก็ยังอีกอย่างนี้ลูกโลกามามีดีปกุมาสูมามาต่อชีวิตมันดีก็ชีวิตมันไม่ชีวิตมามาจะชีวิตไม่ชีวิตมันดีก็ชีวิตมันไม่ชีวิตโลกามาอามาชีมันชีวิตกูกว่าอย่างมาอีกกูกว่าอย่างมาชีวิตกูจะกูรู้เลยกูจะมากูเลยอย่างมากูเอว กู้เกิดอินสุระนั่นเป็นเนี่ยพยัญชนะพยัญชนะกู้เนี่ยเดียร์กู้ตั้งงานกู้ไอ้นี่พยัญชนะเดียร์กู้กู้จะกู้เกิดตั้งงานว่าสิ่งนี้ที่สิ่งใดตั้งงานว่าสิ่งนี้ที่กับพยัญชนะจำเป็นจำบ่ฮอบบ่ยอมยากอีกแล้วยอมยากเนี่ยอะไรไม่ได้กู้เรื่องกู้จะจริงที่เราต้องการสิ่งอันตรายข้ามาอากูจะทุบเช็ด อาชาญาตุบเช็ดสิ่งที่มาอากูอยากจะยิ่งจำมาไปสิที่กูดูจังเลยขนาดสิ่งนี้จะมีจำยาเสพติดนี่ได้ใช่ไหมงานล้อมาล้อมาหมดเลยยิ่งดีเนี่ยแต่ถ้ามีการที่ล้อมาเลยยิ่งเอามาล้อมไปไหนบุจะนี่ไม่ยากจะมีแต่เลี้ยงงานเลี้ยงที่ล้อมาล้อมาหมดเลยยิ่งเอามาล้อมไปไหนบุที่เตียงบุสิกะขนาดประมาณนี้เนี่ยทุกที่มีที่บ้านมีอะไรล้อมาที่ดีก็ที่จังเลย ยี่เดียร์เดียร์ที่ขานางาบ้าโยนางาบ้าด้วยอย่างเช่นเดียร์ขานางาบ้ามีเนี่ยอดีตที่เช่นเดียร์เนี่ยเช่นเดียร์เนี่ยขานางาบ้ามีนี่เนี่ยอดีตเนี่ยจะดีที่อดีตเนี่ยจะกลายเป็นประมาณตัวสิบปีนะอากูก็เลยอากูยิ่งดีแล้วก็ตัวจัตตาที่เกิดนี่แหละอากูดียิ่งดีแล้วไอ้ที่เกิดนี่แหละที่สิ่งที่สองอันนั้น กูกลัวอย่างเช่นเนี่ยมีกูอย่างเช่นเนี่ยอาชาอย่างเช่นเนี่ยที่กูตัวสิบกูจริงอย่างกูเนี่ยอะไรนี่ผมจะทำกูอะไรนี่บ้างกู
ကိုယ်တမကွယ်တယ်မကိုယ်တမကွယ်မှုတရားကြီးလို့ဘုန်းကြီးကအာကိုရထိုက်တာတရားတရားသံဃာဒီဘုရားကိုဘာလို့ကိုယ်ပဲတယ်တို့မြတ်စွာဘုရားရှင်ဘုံတကူကြီးလို့ကိုယ်ပဲတမဟုတ်တယ်ကြီးလို့ဇန်တကူတွေအမင်းတကူတွေပြတ်လို့ဘုရားကိုကြည်ရတာမဟုတ်မြတ်စွာဘုရားအဆုံးမတရားတော်ကိုခိုင်တာလဲကျင့်သုံးတယ်ဘုရားအဆုံးမတဲ့လဲတော့ကျင့်သုံးဝင်ရခြင်းကြောင့်ဩမြတ်စွာဘုရားရှင်သူကိုယ်ရဲ့ဒုက္ခတွေညင်သွားတာကိုဒီဒုက္ခတွေညင်သွားလို့ဘုရားဖြစ်တာကိုဒီခန္ဓာဒုက္ခတွေကိုခန္ဓာနာခန္ဓာသိခန္ဓာတွေညင်သွားကိုစီလက်နဲ့နာစီလက်နဲ့ပြည့်တဲ့1500ပြည့်တာကိုတဲ့အလောင်းနဲ့ချုပ်ငင်းယုံသိတော့ကိုရှင်းတော့တို့မြတ်စွာဘုရားချမ်းသာတာကိုချမ်းသာခြင်းအစမှန်တရားကိုသူတွေ့သွားတဲ့လက္ခဏာကြောင့်သူအဆုံးမတဲ့လက္ခဏာဝင်ရတယ်ဘာလို့ပေါ်ပါ။ဩဒါကိုမာရိတာမြတ်စွာဘုရားမာနေတာမာနေတာမာနေတာစိတ်ချမ်းမှာဒီကြီးကြီးချမ်းချမ်းသာသာလို့ဖြစ်ပြန်ဒီကြီးကြီးချမ်းတော့ဉာဏ်အရည်ပြီးလို့ဖြစ်စိတ်ဟာနေနိုင်ရဲ့မိမိစိတ်ဒီမတော်မလို့ပဲနေနိုင်ရဲ့တို့လို့ဆောင်းချမ်းချင်းမဖြစ်တော့ဒီအပိတ္တရှိဘယ်လိုလုပ်ကြံမဲ့ပြည့်ပြည့်အောင်ဖြစ်မှာပေါ့အကြောင်းရှိတာပေါ့အကြောင်းရှိတာအကျိုးဖြစ်မှာပေါ့အကြောင်းမရှိရင်အကျိုးဖြစ်ဘူးလို့ပြောဘူးပေါ့အကြောင်းကိုနားလည်ပါစားတရားဓမ္မတွေပါကိုနားလည်ပါလိမ့်အရာရာထဲမှာအကြောင်းရှိမှာလို့ရှိတယ်နော်အကြောင်းမရှိရင်ဒီနေ့လူဖြစ်တဲ့ဆိုတာလူဖြစ်စီလူဖြစ်စီတဲ့တော့ဘာဆက်စားအကြောင်းတရားရှိသဘောတရားဆက်စားအကြောင်းတရားဟုတ်တယ်လားသမုဒိယသစ္စာအကြောင်းတရားဘယ်သူကောင်းဆောင်ခဲ့တဲ့သစ္စာအေးတနေ့ကပြောခဲ့ပြီအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာအကြောင်းတော့သင်္ခါရအကျိုးဖြစ်တယ်နော်သင်္ခါရပစ္စယဝိညာဉ်သင်္ခါရအကြောင်းဖြစ်သွားလို့ဆိုဝိညာဉ်ကအကျိုးဝိညာဉ်ကပစ္စယနာမရူပဝိညာဉ်အကြောင်းတရားဉာဏ်ရုပ်ကအကျိုးတဲ့အဲ့တော့အကြောင်းအကျိုးအကြောင်းတို့တွေတွဲကြည့်တွဲကြည့်တွဲကြည့်တဲ့သရမဏတော့အဘိဓမ္မာတော့ဥပါဒသံဃာတိတိအာရောအကြောင်းရှိရုပ်ရှိအကြောင်းရှိရုပ်ရှိအကြောင်းရှိဆုံးရှိတာဒါအကြောင်းဆိုအကြောင်းဆိုပဲဖြစ်သမုဒိယယောဂဒုက္ခသမုဒိယသမုဒိယယောဂဒုက္ခဒါပဲဖြစ်နေတာဒီအကြောင်းတရားကဆင်းရဲအကြောင်းတရားဒီမို့လားဒါဆိုမေဃသစ္စာဘာဝနာတက်ကိုနှောမှုပြီးတော့ခန္ဓာတကာလုံးထုံပြီးတဲ့အခါဘောတိလမြင့်တမာတိမြင့်ဉာဏ်မြင့်ဆိုတဲ့မင်းရဲ့ဇမားအချင်းတရားတို့နဲ့ခန္ဓာစဉ်ဉာဏ်ချင်းကြောင်းကြဆိုင်ကြည့်နေတဲ့အချိန်မှာလောဘအကြောင်းတွေပါဖြစ်လောဘအကြောင်းတွေမောဟအကြောင်းတွေပါဖြစ်နေတယ်စဉ်းရဲစေတတ်တဲ့အကြောင်းတရားတွေရပ်နေပြီဆိုရင်အကျိုးတွေရတော့တာပေါ့ဟုတ်ကဲ့လားသမုဒိယသစ္စာအကြောင်းကိုဖြတ်တောက်ပြီးကြည့်တော့ဒုက္ခတွေရပ်တယ်မေဃသစ္စာဘာဝနာကသမုဒိယသစ္စာဖြတ်မေဃသစ္စာဘာဝနာတေတရားတိသမုဒိယသစ္စာဖြစ်ပြီးတော့ဏိရောဓသစ္စာဆက်နေတယ်။ဒါလည်းဒီနော်အကြောင်းကိုဖြတ်တောက်တဲ့ခြင်းကြောင့်အကျိုးရက်တယ်။ဒါလည်းဒီနော်အကြောင်းသမုဒိယသစ္စာကိုဖြတ်တောက်တဲ့ခြင်းကအကျိုးဒုက္ခသစ္စာရက်တယ်။ထိုသည်သူကအကြောင်းမေဃသစ္စာကိုကြီးမားမြတ်စွာဘာဝနာအားထုတ်ခြင်းကြောင့်အကျိုးဏိရောဓသစ္စာနိဗ္ဗာန်ချမ်းသာတော်မြင်မောက်ပြုကဒါဆိုရင်အယံယံတဲမှာဒကာမတို့ဒီဘာနဲ့ပါရှိဈေးဗျမ္မဇီဝမေလောပုံနေမှာကြီးကိုယမကြီးကလာပြီးတော့တရားစကားပြောနေတယ်နော်ဘာမှားနေတယ်လဲပုဂ္ဂွေယမှနေတယ်ပုဂ္ဂွေပတ္တယမှနေတယ်ဒိင်ပုဂ္ဂွေယမကတိယသာယဟန္တာယံမဇီဝယန္တံဇမဇီဝနိသောတိလဝန္နသူတော်ကောင်းညာရိယသူတော်ကောင်းကိုပူဇော်ပတ္တာခြင်းဤပူဇော်လည်းလည်းဟောဒီဆုံးခဲွယ်အာဟာရတော်ကိုဘုံပင်သုံးဆောင်လို့ဒီယံမဇီဝယန္တံမရိညတိတဏိတော်24နာရီဇံအဘိညေဝိဇာမိချမ်းသာပါလိမ့်မယ်သေလူတဲ့အတော်ဟောဒီဓမ္မဟင်းနေရာကြီးငါကြောဒီဩဒိသတော်အရာဝတ္ထုတို့ကိုဗျာမာကြီးကြီးလည်းမစားသောဟုနဲ့ဒီလည်းလာမစားသောဟုဗျာမာကြီးလည်းမစားသောဟုနဲ့ဗျာမာလည်းမစားသော
မင်းတို့ကျေလာငါတို့ကျေလာဆိုလာတတ်သိရှိလာကွာမင်းတို့လည်းတော့တဲ့ဒုက္ခပေးတဲ့ကောင်းလေတရားလည်းမဟုတ်ငါတရားခြံလို့တော့မပြောဘူးဗတိစိတ်လို့လည်းငါမပြောဘူးမင်းတို့လာပြီးဒုက္ခပေးတာကဲကွာဆိုပြီးတော့ဥခဲကျွန်းနဲ့လမ်းပြတဲ့တော့မှဖဏောက်ကြအဲ့ဒီနောက်မှာတစ်ခါမှမလာတော့ဘူးလေအဲ့ဒီလူတွေဘွက်ကြီးမလာတော့မလာတော့တပုဒ်ကလူကြီးလာကြအရှင်ပြတရင်တော်ကြတဲ့အရှင်ကလည်းတော့ဟုတ်တယ်ဗျာတခါတည်းရန်လူစုကဘာမှမလုပ်တတ်ဘူးမပြောမဆိုတတ်ဘူးဆိုတော့ဘုန်းကြီးတို့ဒုက္ခပြည့်တဲ့ပုံရှိတယ်။တရားလည်းမဟုတ်နေလည်းမဟုတ်ဘာဒါဒုက္ခပြည့်တာအဲ့ဒါမထူးတော့ဘူးဆိုဟိုနားကတောက်ခဲဆိုဟုတ်ခဲကျိုးယူနေတာနားပေါက်နေတာဖဏမှာထိတယ်လို့ထင်နေပါလေကွာအဲ့ဒီကစားမနာတော့ဘူးနားလည်းတရားအထုတ်ဖို့စိတ်ချမ်းသာတယ်တရားအထုတ်လို့မကြည့်တော့စိတ်လို့ကြတော့အဲ့ဒါတော့တခါချင်းလောကကြီးဖြစ်တယ်။ဘာဖြစ်လို့လဲမေးဘုန်းကြီးဆိုတော့ကမာယာသောအယူဝါဒဒါဆိုဘုန်းကြီးတို့သာသနာပြုတယ်ကျွန်တော်ဘာလို့တလဲဆိုတော့ငါသာသနာပြုတော့ဒီနေ့မှာအမြန်ပြည်သူပူဇော်ဖို့ပဲဇေဒီတယ်ပဲအမြန်ပြည်သူကုသိုလ်ယူဖို့တဲ့ကြောက်ဆောင်ဓမ္မယူဆောက်တယ်ဒီနေ့မှာတော့တော့နဲ့တောင်းတော့တဲ့ကအာလို့ဒုသောနဲ့နှကောင်းနဲ့ပဲညာပေါင်းလို့ကျုပ်ကုသိုလ်မန္တန်ရဒီကအသိဉာဏ်ကအာလို့ညပြီးခံစားပေးကြတာရက်ပေါင်းလပေါင်းနှစ်ပေါင်းအများကြီးရှိကျုပ်ကိုယ်တော်လုပ်တဲ့နေရာမှာသင်ရောက်လာပြီးစောက်စောက်ပါဝိုင်းပြီးတော့ကုသိုလ်ယူကြရအောင်။ဘုရင်ရဲ့အတူတူပါကုသိုလ်ယူကြရအောင်လာကြပါ။ကျုပ်ကုသိုလ်မန္တနာတည်းရုပ်ပေါ်ပြန်ပြန်ပြေးပြီ။ဒီညောင်းတဲ့ဒီဆောင်းတဲ့ဒီမလို့ချင်းသင်ရောက်ပါအချုပ်ကုသိုလ်ကောင်းမှုတွေပြန်ပြန်ပြေးပြီးဘုံနဲ့ရဲ့ဒါလည်းမရောဘာမှမလုပ်အကုန်လုံးအစဉ်ပြေးတယ်ဘာမှအထက်မှမရှိဘူး။ဟုတ်ကဲ့လား။ဒါဒီလူတွေတို့ဘုပ္ပတ်ကြီးဒီဘက်ကြီးလူသေးတယ်လားအဲ့တော့ဒီနဗီလုံးလေးကဆံပေါ်တော့ပုံသေးလည်းမကုန်တော့ဟုတ်တယ်နော်ဘာမှမကုန်တော့ဘူးဘယ်အမွေးညာလည်းမလိုဘူးရှင်းရောရှင်းရလားအဲ့ဒါဘာဖြစ်လို့လဲနေရင်တမာဒိဋ္ဌိညာလို့ခေါ်တယ်ဘာညာတမာဒိဋ္ဌိညာတမာကတမာဒိဋ္ဌိနဲ့သစ္စာလုံးလုံးကြီးကတမာဒိဋ္ဌိညာဘုရားဆရာအရိယာကိုတော်ကောင်းများနှလုံးသားထဲမှာရှိတဲ့ဉာဏ်ကိုတော်စေအဲ့ဒီကိုတော်တဲ့ဒီဉာဏ်ဒီစိတ်ဆုံးအားဖြင့်ဘုရားအစုံးမတဲ့နေတဲ့ပုဂ္ဂိုလ်လုံတဲ့ပုဂ္ဂိုလ်မှန်တယ်များပြီးဘယ်တော့ခါမှဘာတစ်ခုမှပြင်းမရှိညာလိုက်ပြီနော်ဖြစ်လာတဲ့ခေတ်လေးကိုလည်းညံမကြခင်မှာတော်တော့ပါတခါတည်းလောက်ရတာအစင်မပြေအစင်မပြေတာလေးတခါတည်းအချက်ပေါ်နေရှိတယ်နိုင်ကောင်းနေတဲ့ဒီတရားမင်းကြီးနဲ့နာမင်းကြီးတို့ကျုပ်ကိုတော့လောက်တာနေလို့ပြီးပါတယ်ကျုပ်တို့ဘာပုဂ္ဂိုလ်လုံးကြီးရဲ့အမျိုးပါသာသာသနာတော်ကြီးအတွက်ကြိုးစားကြည့်တယ်။ဘယ်လူမျိုးအတွက်မှမရည်ရွယ်ဘူး၊ဘယ်ပုဂ္ဂိုလ်တွေမှမရည်ရွယ်ဘူး။လူမျိုးကြီးပုဂ္ဂိုလ်တွေမရည်ရွယ်ဘူး။သာသနာတော်ကြီးအတွက်ကိုကျုပ်ကိုတော်လုံး။သင်တို့မြေပါစေ၊လက်လူရှုမနေပါနဲ့။စောင့်ချောက်ပေးပါ။လာပြီးဝိုင်းဝန်းပြီးတော့စောင့်ချောက်ပေးပါ။သင်တို့မလာရောက်နေလို့ရှိလာရောက်တဲ့ပုဂ္ဂိုလ်တွေကိုစေတတ်ပြီးတော့ကိုယ်တော်ကောင်းကြီးဉာဏ်ဉာဏ်ပြည့်စုံအောင်ဆောင်ရွက်ပေးကြပါ။အဲ့ဒါလို့ပြုလိုက်ဆင်ပြေသွားတာ။ဟုတ်ကဲ့လား။အဲ့တော့ဘုရားဆိုလိုတာကကံတရားပေါ်တရားဓမ္မကိုလူဆိုတဲ့ကံနဲ့အကျိုးပြုကိုယုံကြည်ရတယ်နော်။ဘာလဲပါယုံကြည်ရတယ်။ကံကိုလည်းမယုံကြည်ပဲကံနဲ့အကျိုးပြုကိုမယုံကြည်ဘူးဆိုတဲ့အဲ့ဒီပုဂ္ဂိုလ်ဘုရားပါတော်ကိုသိ။ဒီနေ့ဗျမနဝါဒပလောင်းမှုနေတဲ့ဇမ္မာဒီဝမေတော်ကြီးဟာသူ့တန်ယဟံဆုံးမကြရတဲ့ဆုံးမလို့ပြရမှာလေ။ဟုတ်ကဲ့လား။သူဘယ်သူ့ကိုလုံကြည်တယ်ဓမ္မကြီးနဲ့ဗျာမကြီးကိုဒါဗေဒမကြီးအတွက်ဒါဓမ္မမကြီးအတွက်ဒါဘုသူရဲ့အိမ်ဆောင်နာမည်အတွက်အာဘာဆောင်တဲ့အတွက်အဲတောင်းစီခွက်ကဘုရင်တောင်းစီလာဘုရားပြမမတရားသံဃာတို့မရှိဘူးအဲ့ဒီတော့ဓမ္မကြီးကိုလည်းလာရောက်တာတင်းနေကြီးဓမ္မကြီးကတင်းလူတဲ့အစားသာကိုမဆောင်နတ်ဓမ္မကြီးကဒီလိုစက်တာဒီလိုအုံးဒီမကောင်းဒီကိုလည်းမလာမဆောင်ဘူးဒါဒီကုသိုလ်မဖြစ်အရှိန်ကြီးတာဖြစ်ကောင်းကျိုးမဖြစ်ဘူးဆိုးကျိုးတာဖြစ်တယ်ကုသိုလ်စိတ်မဖြစ်ပုံဆုံးဆုံးကျင်းတာဖြစ်တယ်သင်ကိုယ်ပွဲရမှာပူဇော်ရမှာကဗျာမတိဝယန္တာမခြင်းညက်ကိလေသာကင်းတော်မူတဲ့ရှင်မြတ်ဒီလောဘဒေါသမောဟနဲ့ကြီးတော်မူတဲ့ကုသိုလ်ကောင်းကြီးတွေကိုတဏှာရောမြတ်တို့ကိုပူဇော်ခြင်းဒီမြတ်သောပူဇော်ခြင်းဖြစ်တဲ့မြတ်သောကိုယ်ပွဲခြင်းဖြစ်တဲ့မြတ်သောပတာခြင်းဖြစ်တဲ့အဲ့ဒါမှကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့မှညမြန်မာပေါင်းတို့ကိုသင်ပြီးအ
မြတံပြီးဝေပါလေ။လေဒီပစ္စယောဇာဝကုလကအလိုမရှိ။အမြဘုရားအလိုပြီးဝေလို့လည်းတာလူခေါ်သူလို့လည်းဆန္ဒတွေရှိတယ်။ကျုပ်ဒါနကိုတဏှာတော်အစင်းနဲ့ဆောင်းရည်လူတန်းခဲ့တဲ့အိကုသတော်အနတ်မြန်မာဘုရားရရှိနိုင်ပါပြီ။အမြဒါကိုကုသိုလ်စိတ်ကိုလိုချင်တာ။ကုသိုလ်တတ္တိကိုသူတို့ကတာလူခေါ်သူချင်တာ။ဒါဘောပေါ့တယ်နော်။အဲဒါလို့ယုံကြည်တဏှာလည်းမှာဒိဋ္ဌိကျုပ်တဲ့အလုပ်ကိုဒကာဓမ္မတွေလုပ်ရမယ်နော်။အာတုတဲ့လို့မာရီသောအယူဝါဒကိုစွန့်ကြိမ်ရမယ်ဆိုရင်ဒီကံကြီးမှာနောင်တတဲ့တရားတတ်တယ်။သဘောပေါက်ရဲ့လား။ဒီကံကြီးမှာမဖြစ်တတ်နဲ့။နောင်တတဲ့တရား။အဲ့တော့ဘုရားကတရားစဉ်းစားတော့ကအဲ့ဒါကိုနေတဲ့အိမ်ကိုတရင်တော့ကြောင်းဓမ္မဝဒကအိမ်တိုင်းမှာဟာဘိုးအောင်လို့ဘိုးတော်ကြီးဘိုးတော်ကြီးအနာစင်ကြီးပဲ။ဘုရားတရားကြီးကဒနာကြီးအိမ်မှာဘာနေလို့ဒါကမှကြီးအိမ်ထဲမှာဘာလို့ဘုရားလည်းမရှိပါဘုရားကဟိုဘက်သေးသေးလေးဘုရားကတော့သေးသေးလေးအဲ့ဒီလိုကြီးကြီးသမီးကပါပြောလို့ဘုန်းကြီးရဲ့ဒီလိုတော့အောက်ထိုင်ရတတိတော်တော့မကိုွယ်ပါဘူးဘယ်လိုဘယ်လိုဒကာကြီးဒကာကြီးဘာလို့လဲဒါကြီးပြောတတိတော်ကိုကိုွယ်တယ်မဟုတ်တတိတော်မိမာဒီလက်ထက်ကဗျာအာနာပါနထိုင်ရကဲအကုန်ရှာအကုန်ရှာအယုတ်ဒီအကုန်လုံးထုတ်လိုက်တယ်ဘုန်းကြီးဓမ္မယုံနာယုံအကုန်ကလည်းထုတ်ခဲ့တယ်ဘိုးရောဘိုးအယုတ်ကိုထုတ်ခဲ့တယ်ဒုရသတိယုတ်ရေဘိုးအပြစ်ရှိရင်အပြစ်လုတ်เสียရရှိရင်ထုတ်ပေါ်လာလို့ဒီမိသားစုတဲ့မဆိုင်ဘူးအကုသောမန္တရခဏတော့ယုတ်ချင်းကိုဖြစ်စီလို့ကျုပ်ကိုအပြစ်ရှိမှတော့ထုတ်ပေါ်လာပြီးခိုင်ပါကျုပ်ကိုဘိုင်းနာအောင်လို့ဒီအရင်စောစောစီရှိခဏတော့ဒီကိုဖန်ဆန်းတယ်လို့ရှိရင်တော့ကျုပ်ကိုဘိုင်းနာအောင်လို့ဘာမှမနာဘူးဟုတ်တယ်လားဘုန်းကြီးဆိုတာအဲ့ဒါလည်းလူဆိုပါတော့ကိစ္စကိုဘုန်းကခဏကြောက်ပါဦးဘုန်းကြီးကလာပြီးအယုတ်ကြီးယူခိုင်းဘုန်းကြီးကလာပြီးဆိုတော့အယုတ်ကြီးကိုချောင်းထဲကိုချပြီးတယ်ထုတော့မထုတော့ဘူးကွာမြစ်ထဲကိုချလိုက်ဆုကမြစ်ထဲကျတာမြစ်ထဲကသုဒ္ဓတတိယကိုညောလာတယ်ဆိုတော့ဒါထူချလာပဲဆိုဖို့ကလည်းမြည်တယ်လို့ဒီကဘယ်ပြလိုက်တာဟုတ်ကဲ့လားတော်တော်ငတ်တယ်လူကြီးချောရှင်းရလားမှန်ဖို့လိုတယ်နော်အာယုမှန်ဖို့လိုတယ်အာယုဘုဒ္ဓဖြစ်စီရည်ဘုန်းကြီးတို့ဘာဖြစ်လို့တဏှာဘုရတဏှာဆိုတာဘုရားရဲ့ဆုံးမဘုနိုင်ငံကြီးရောက်အောင်လုပ်ရတယ်ပရိယတိတဏှာပရိပတ်တိတဏှာဒီတဏှာကိုရှင်းရတဲ့ဘုရားဆုံးမနေတာကျလို့တဏှာဘုရသူတို့ကဒီတဏှာကိုရှင်းရတဲ့လောဘကြီးအောင်ပေါပေါညောင်ကြပြီးနေတယ်ဒေါသကြီးအောင်မောဟကြီးအောင်ဟောပေါညောင်ကြပြီးနေတယ်အဘုဒ္ဓကြီးအောင်တောင်းကျိုးချက်ကပြောင်းညောင်းမင်းနေတဲ့ဘုလို့ဘုရားရဲ့တဏှာဘုရတာဟုတ်ကဲ့လားအဲ့တော့ဒီလိုညီတိုင်းတရားကြီးမဟောပေးနေတဲ့ပုဂ္ဂိုလ်ကုသိုလ်စိတ်လောဘဒေါသမောဟနဲ့တန်းအင်းသူဒီမှာမညာဘုံညာဒီမှာရောက်တော့တရားကိုမဟောမပေးနေတဲ့ပုဂ္ဂိုလ်ကြီးကိုကိုယ်ကိုယ်ရရလားရပါဘူးဗျာလောကတလားလောကတလားလောကတကဒီနတ်ဓမ္မတွေကိုရှိတာရှိတယ်ဘိုးတော်ကြီးမေတော်ကြီးရှိတယ်အပြင်လောကမှာရှိပါတယ်တရားကိုပုဂ္ဂိုလ်လည်းရှိပါတယ်သူတို့ကဒီလိုပတ်တာလို့သူတို့ကအိမ်လာမနေဘူးသူတို့ကသူစားဖို့တော့ရှာနေရတဲ့နေမညာမှာဟုတ်ကဲ့လားသူတို့လည်းမလုပ်ချဝေးသားလို့ရတာမလွယ်လားဘူးကိုတို့လိုပဲဒေဃာမကြီးလိုပဲသူတို့မှလည်းကိရိတာနဲ့ဒိညာဖြစ်နေသလိုအချို့ဝိဇ္ဇာတွေသူတို့ကြီးသူတို့ဘာသားများတွေတော့ဖြစ်ဖြစ်စီကြရှိသေးတယ်တော်တယ်မှာသူတို့ဘာသားသမီးတွေသားများတွေဖြစ်စီတဲ့ပုံပေါ်ရှိသေးတယ်လူဒီကဖန်ဆင်းပြီးတော့အဲ့ဒါကြီးလူမကြီးလို့အဲ့ဒါကြီးကိုမြန်လို့ဒေဃာမကြီးကအာတော်တော်ရှင်ဒီမှာဘုရားငါလည်းပြောလို့မပြီးဟုတ်ကဲ့အမှန်တရားကြားရင်အမှန်ကိုအမှန်လက်ယုံကြည်တဲ့တရားဓမ္မကိုအကုန်တရားရကြပါသည်နေယုံကြည်တဲ့ပုဂ္ဂိုလ်တော့ရမှာမဟုတ်ဘာဖြစ်လို့လဲမပြီးရင်မအောင်ပါပဲရှင်းဝရှင်းရတာဒါအာရယာတဲ့မှာမိရဲ့စိတ်ကလေးကိုစင်ပြတ်တန့်ရှင်းစီတတ်တဲ့ကုသိုလ်လုပ်ဖို့တဲ့ဒီနေ့ဇမ္မာတိဝမေတော်ကြီးပုံလေးမှကြည့်မြမကြီးစကားကိုနားထောင်ပြီးတော့ချက်ရှင်းမဲ့ပွဲတော်တွေကိစ္စနဲ့ပွဲတော်တွေအကုန်ယူပြီးတော့မြမကြီးကယဟန်တာရှေ့မှာကြွတယ်မချင်းတတ်ပေါ်အကုန်လုံးဆောင်ဘုရားနဲ့တည်းနောက်တည်းနဲ့အရင်ကြွပြီးဆောင်နေလူတရားကြီးဟောတရားနာပြီးတော့တောတာမှပြီးသွားတယ်ဗျာ။ဘာဖြစ်သွားပါလဲ။ကိုယ်ပွဲချင်းမှန်သွားလို့အရာဝတ္ထုတွေကဓမ္မတန်တန်ထဲမှာကိုယ်ပွဲချင်းမှန်ပါစေလို့မေတ္တာပို့ရင်ကဲအရှင်စေပြီးတော့ကြအောင်ဆုံး